โอเคဒီနေ့ကတော့ဖူးခက်မှာဖြစ်သွားတဲ့ကြောက်စရာကောင်းတဲ့ရင်တိုက်မှုတည်င်းကိုပြန်လာပြောပြတာဖြစ်စဉ်ကတော့အသက်32နှစ်အရွယ်ထိုင်းလူငယ်တဦးမောင်းနေလာတဲ့ဆိုင်ကယ်ကဒီဖူးခက်မှာရှိတဲ့ကော်ကြောက်ပလီအရှိရောက်တဲ့ချိန်မှာအရှိမထိန်နိုင်မဲ့ကာလာမပေါ်မှာဆိုင်ကယ်လဲကျသွားတယ်အဲ့လိုလဲကျသွားတဲ့ချိန်အနောက်ကနေမောင်းနေလာတဲ့ကားတစ်စီးကအချိန်မီ brake မအုပ်လိုက်နိုင်တာကြောင့်မလို့ဒီလဲကျနေတဲ့ဆိုင်ကယ်မောင်းလာတဲ့လူငယ်လေးကိုတက်ကြိတ်မိသွားတယ်တက်ကြိတ်မိတဲ့အချိန်ကြောင့်ဒီဆိုင်ကယ်မောင်းလာတဲ့လူငယ်ကခန္ဓာကိုယ်နှစ်ပိုင်းပြတ်ပြီးတော့ဒီရင်တိုက်မှုဖြစ်တဲ့နေရာမှာပဲတခါတည်းပွဲချင်းပြီးအသက်ဆုံးရှုံးသွားတယ်တိုက်မိခဲ့တဲ့ကားကလည်းအချိန်မထိန်နိုင်ပဲနဲ့လမ်းလေကျွန်းပေါ်ကိုထိုးတက်သွားပြီးတော့ဓာတ်မိတိုင်ကိုဝင်တိုက်ပြီးမိလောက်သွားတယ်ကားမောင်းလာတဲ့သူကလည်းထိခိုက်ဒဏ်ရာရသွားတယ်ရဲတွေနဲ့ကယ်ဆယ်ရေးအဖွဲ့တွေမိသက်တွေရောက်လာတဲ့အချိန်မှာကားတစ်စီးလုံးမီးကလောင်ကျွမ်းနေပြီမိသက်မားတွေကလည်းကားကိုမီးငိမ့်ပြီးတော့ကယ်ဆယ်ရေးအဖွဲ့တွေကလည်းဒီကားမောင်းလာတဲ့သူကိုစေယုံကိုပို့ပေးလိုက်တယ်အခင်းဖြစ်တဲ့အချိန်မှာကားမောင်းလာတဲ့သူကတတိလစ်နေရလို့ပြောတယ်အခုလည်းရှိရတော့ရဲတွေကတိတ်ဆုံးသူရဲ့ရုပ်အလောင်းကိုစေယုံကိုပို့ပြီးတော့စစ်ဆေးဖို့လုပ်နေကြပြီပြီးတော့ကားမောင်းလာတဲ့သူတတိပြန်ရလာတဲ့အချိန်မှာလည်းစစ်ဆေးပြီးတော့တရားဥပဒေရဆက်ပြီးတော့အေးအေးယူဆောင်ရွက်သွားမယ်ဆိုပြီးတော့ပြောထားတယ်အခုတို့တကြံကာလလည်းရောက်ပြီဆိုတော့ကားမောင်းဆိုင်ကယ်မောင်းရင်အားလုံးပဲတတိထားပြီးတော့မောင်းကြပါတောက်စားပြီးတော့မှမမောင်းကြပါနဲ့အရန်အန်ဒီရများတယ်နော်အခုဒီဖြစ်စဉ်မှာဆိုရင်လည်းကြည့်လိုက်ကိုယ့်နဲ့ကိုယ်ဆိုင်ကယ်လဲနေတဲ့အချိန်မှာနောက်ကနေကပ်ပြီးတော့မောင်းလာတဲ့ကားကတက်ကြိတ်သွားတာအတက်ဆုံးရှုံးသွားရောနော်အဲဆိုအားလုံးပဲတတိထားပြီးတော့မောင်းကြပါโอเคအဲ့လေးလာပြောအားလုံးပဲစင်ပြေကြပါစေ